အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ MNPR အောင်ကျော်သူပါဒီနေ့မှာတော့ကျွန်တော် price to performance တွေထဲမှာသူ့ကိုဘယ်သူမှကေးလို့မရဘူးသူ့ဘာသာသူပဲပြန်ကေးတဲ့ Redmi ရဲ့ဖုန်းနှလုံးကို first impression comparison လေးလုပ်ပြီးသွားမှာပေါ့နော်ဆိုတော့ဒီဖုန်းနှလုံးကတစ်လုံးက Redmi 10X 5G တစ်လုံးက Redmi 10X 5G Pro ဒီကောင်နှစ်ကောင်ကိုကျွန်တော်စမ်းပြီးအချိန်မှာဘယ်ဖုန်းကိုပို့ပြီးတော့သဘောကျလဲဘယ်ဖုန်းကိုကျွန်တော်ပို့ပြီးတော့ recommend ပေးနိုင်လဲပေါ့နော် first impression တခုအနေနဲ့ဆိုတော့ကျွန်တော်ဒီနေ့ review နဲ့ကူညီပေးထားတာဆန်တော်ချိန် mobile မော်လမြိုင်ဖြစ်ပါတယ်ကျွန်တော်ဒီ mobile model မြန်မာဒီ Redmi 10X 5G 8128 version ကို 3,900 နဲ့ဒီ Redmi 10X 5G Pro 8128 version ကို 4,800 နဲ့ဝယ်လို့ရပါတယ်ဆိုတာလေးကိုလည်းအတိပေးခြင်းပါတယ်ဆိုတော့ကျွန်တော် first impression လေးစလိုက်တော့အဲ့တော့ပထမဆုံးဒီကောင်နှစ်ကောင်မှာကျွန်တော် display ပိုင်းလေးနဲ့စပြောပေးခြင်းနဲ့ဆိုတော့ထုံးစံတိုင်းပဲ specification လေးနည်းနည်းရုပ်ပြမယ်6.6လက်မှာအမိုးလက် panel ကိုသုံးပေးထားတယ် 1080p resolution HDR 10 plus ကိုလည်း support လုပ်ပေးထားတယ်ဆိုတော့ဒီဈေးတန်းဝန်းကျင်မှာဒီအမိုးလက် panel ကဘာမှအဖြစ်ပြောစရာမရှိတော့အောင်တော်တော်လေးမိုက်တယ်အဲ့တော့ကျွန်တော်ပထမဆုံးတော်တော်များများမေးကြရပါတော့ဒီကောက်မှာ water drop notion ဖြစ်သွားတယ်ဒီထက်ဈေးသက်သာတဲ့ K35G မှာကျတော့ဘာလို့ punch hole နဲ့ဖြစ်နေရလဲပေါ့နော်ဒါပေမဲ့အမိုးလက် panel မှာ punch hole သုံးလိုက်မယ်ဆိုရင်ဒီကောက်လေးကဒီဈေးနဲ့ရမှာမဟုတ်ဘူးတေးချရတယ်အဲ့ဒါကတော့နောက်နေ့လောက်ဆိုတော့ရရင်တော့ရမှာပေါ့နော်အဲ့အတွက်လည်းဒီကောင်ဒီမှာ water drop notch သုံးလိုက်တာလို့ကျွန်တော် personally တော့မြင်တယ်နောက်တစ်ချက်ကဒီကောင်ကြီးရဲ့ display က sharpness တော်တော်လေးများတယ်ဆိုပြီးတော့ကျွန်တော်ကိုဟိုနေ့က comment box မှာ comment box မှာမဟုတ်ပါဘူး PM chat box မှာလာမေးတယ် chat box မှာလာမေးတော့ကျွန်တော်အဲ့တုန်းကတော့ဒီကျွန်တော်က unit မရသေးဘူးကျွန်တော်တောင်းထားတယ်တောင်းပြီးတော့ရရင်ဆန်းပေးမယ်ဆိုပြီးပြန်ပြောလိုက်တာပေါ့နော်ဒါပေမဲ့အခုဆန်းကြည့်တော့လည်းအရင် sharpness များနေလောက်အောင်ထင်းထင်း online ဖြစ်နေတာမျိုးတော့မရှိဘူးတော်မယ်ဆိုရင်ဗျာဒီအမိုးလက်ပန်နဲ့သုံးပေးထားတယ်ဒါအောင်မှဒီ၄သိန်းဝန်းကျင်၅သိန်းဝန်းကျင်ဖုန်းတစ်လုံးအနေနဲ့တို့ဟိုဒီ display panel ကိုကျွန်းနေတိတ်အရင်ရောမလှုပ်ထားဘူးပေါ့နော်အရင်မလှုပ်ထားတဲ့အခါကျတော့ဒီ display ကကြီးလိုက်တဲ့ sharpness တွေ color တွေကနည်းနည်းလေး raw ဆန်တယ်ဗျာပြောရရင်တိတ် smooth အရင်ဖြစ်တဲ့ဘက်ကိုမရောက်ဘူးလို့တော့မြင်တယ်ဆိုတော့ဒီကောင်နေ display panel ကအဲ့လောက်ပဲနောက်တစ်ခုကကျွန်တော် brightness ပေါ့နော်ဒီ brightness မှာကျတော့720ကိုဒီကောင်ကအော်တိုဆွဲတင်ပေးနိုင်တယ်ဆိုတော့ဒီဈေးတန်းဝန်းကျင်မှာစင်ရိုနက်စီဆွဲတင်ပေးနိုင်တဲ့ display ကလည်းခက်ရှားရှားပဲဒါအမိုးလက်ပန်နဲ့သုံးပေးလိုက်တဲ့အတွက်အားသာချက်လို့ပြောလို့ရတယ်အဲဒီနောက်ဆက်တွဲတွေမှာဒီ under display fingerprint သုံးလို့ရတာမျိုးကလည်းအမိုးလက်ပန်နဲ့အားသာချက်လို့ပြောလို့ရတယ်ဆိုတော့ဒီကောင်ကြီးရဲ့ display ပိုင်းကကျွန်တော်ဒီဈေးတန်းဝန်းကျင်မှာဘာမှစောတကတက်စရာအကြောင်းမရှိဘူးလက်ခံတဲ့သဘောကျဖို့ကောင်းတဲ့ display လို့လည်းပြောလို့ရတယ်အဲတော့ design mindset ပြောမယ်ဆိုရင်ဒီ 10X Pro 5G လေးကိုနည်းနည်းကျွန်တော်အမွန်တင်ကျင်တယ်အမွန်တင်ကျင်တယ်ဆိုတာပြောရင်ဒီကောင်ရဲ့ကိုင်းရတဲ့ hand feeling တွေကတော်တော်လေးကိုမိုက်တယ်ပြောရင် mirror phone တစ်လုံးတော့မထင်ရဘူးဗျာအဲဒီတကယ်ဟို premium တော့မဟုတ် flagship phone တစ်လုံးတော့ဒီနည်းပါ့ကိုဒီကောင်ရဲ့ hand feeling ကတော်တော်လေးကိုမိုက်တယ်ဒါပေမဲ့ဒီ 10X 5G မှာကျတော့ရိုးရိုး version မှာကျတော့ကျွန်တော် glossy sand glass ကိုပဲသုံးပေးထားတဲ့အတွက်လက်ရလည်းတော်တော်ထင်တယ်နောက်ပြီးဒီအနောက်ဘက်ကတောင်တောင်လက်လက်ကြီးဖြစ်နေတာတိတ်သဘောမကျဘူးဒီကောင်ကတော့ 10X 5G Pro မှာတော့ frosted glass တွေသုံးထားတာပေါ့နော်ဆိုတော့ design ဘက်ကနည်းနည်းလေးရွေးချယ်ရခက်မဲ့အဓိကအကြောင်းရင်းတစ်ခုလည်းဖြစ်ကောင်းဖြစ်လာနိုင်တယ်ပြောရရင်ဗျာဒီ 10X 5G Pro ကဒီ K30 နဲ့ရှင်မယ်ဆိုရင်တော့မှာပဲဒီကောင်ရဲ့ hand feeling တတိတတကြီးကိုမိုက်နေတာမတရားကြီးကိုမိုက်နေတာအရင်တော့ Xiaomi က K series တွေကိုနည်းနည်းလေးဒီ big quality ပိုင်းအောင်ပူကောင်းအောင်လုပ်လို့ရှိတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ဒီရိုးရိုး Redmi 10X ဆိုတဲ့ version မှာ哦အဲ့ big quality ကကြောက်ဖို့ကောင်းလာအောင်တော်တော်လေးကောင်းလာတော့လည်းသတိထားမိတယ်နောက်ဒီကောင်ကြီးရဲ့အလေးချိန်ပေါ့နော်209g အထူးက 9mm ဆိုအရင် comfort ဖြစ်တဲ့ဖုန်းထဲမှာတော့မပေါဘူးပြောရရင်တော့ဗျာဒီဈေးတန်းဝန်းကျင်မှာ Xiaomi ကတော့ထူထူတဲတဲဖြစ်တဲ့ဘက်ကိုပို့ပြီးတော့တွားနေအောင်သတိထားမိရပေါ့နော်ဒါပြောပြောဒီ 10X 5G Pro ရဲ့ design ဆိုတာ hand feeling ကိုကျွန်တော်ကတော့အများကြီးပို့သဘောကျတယ်လို့လဲ design ဘက်မှာခွဲထုတ်ပေးလို့ရတယ်အဲ့တော့ performance ဘက်မှာဒီ Redmi 10X 5G ရော 5G Pro ကသုံးပေးထားတဲ့ SoC ကအတူတူပဲ MediaTek ကထုတ်ထားတဲ့ Dimensity 820 SoC ကိုသုံးပေးထားတာဆိုဒါကိုကျွန်တော်ဘာမှမပြောသေးခင်ဒီကောင်လေးရဲ့ performance ဘယ်လောက်ရှိလဲသိချင်လို့ကျွန်တော် Gearbox 5ကိုအရင်တိုင်းနဲ့ Gearbox 5ကိုအရင်တိုင်းတော့680ကျော်နဲ့2500ကျော်ရတယ်ဆိုတော့ဒီရလက်ကြီးကတော်တော်ကြီးကိုကျန်းတယ်ပေါ့နော်အဲ့ဒါဘာကြောင့်ကျန်းတာလဲဆိုတော့ဒီသုံးပေးထားတဲ့ CPU clock speed ကြီးကိုးစရာအများကြီးစကားပြောရတဲ့အတွက်ပါဘလို့စကားပြောရလဲဆိုတော့ကျွန်တော်တို့ဒီ mirror phone တွေမှာတော်တော်များများတွေ့ရတာ high performance cores ကိုနှလုံးပဲသုံးတယ် multitasking အတွက် cores ကို6လုံးသုံးတယ် CPU outer core processor မှာပေါ့နော်ဆိုတော့ဒီကောင်နေကြတော့ဒီ Dimensity 820ကြတော့ high performance cores ကို4လုံးသုံးထားတယ် multitasking cores ကို4လုံးသုံးထားတယ်ဆိုတော့ balance တော့ဖြစ်နေတဲ့အပြင်ကိုသူ high performance အတွက်သုံးပေးထားတဲ့ clock speed တွေကဒီ cores တွေရဲ့ clock speed တွေက 2.6 GHz ဆိုတာပြောရရင်ဗျာ flagship phone ထက် 0.2 GHz လောက်ပဲနည်းတယ်ကျွန်တော်တာမန်ဖုန်းတွေမှာ mid range ဖုန်းတွေမှာဒီမြင်တွေ့နေကြတဲ့
ที่ cross speed ก็ 2.2 ตัวโม 2.3 GHz แล้วไปชื่อไอ้คาจ้าดีกองเนี่ยไอ้ห่าแท้แล้ว 2.3 GHz แล้วก็ตาเนี่ยเปล่าเนี่ยแบบอัปเปอร์มิลลิจองมาเว้ยที่บลูบอกมาเลยแฟลชิกู ตองเนี่ยโปรเซสเซอร์โหลเปล่าลงยาเลยอนาคตนี้ไปไลท์โตนเนี่ยโปรเซสเซอร์โหลเลยเนี่ยเออจนถึงแกอัจฉริยะยูเซจมาบลูนี่แหละบลูนี่แหละสรุปเกมซอจีเลยเปียปับจีซอจีเปียปับจีซอจีอาคามาจนเราเซตติ้งโอเอชจีอ่ะเนี่ยเอสราที่ยาเลยสรุปดีกว่าเนี่ยออปติไมเซชั่นอ่ะแหละที่แอสโซซีตัวเรดี้ขึ้นไปป่ะเนาะถ้าเรามีเดียแท็กเนี่ยเทนเซอร์เนี่ยปัญญาปัญญาศิลาเราจนเราเลยไม่ตีป่ะเนาะถ้าเปียปับดีกว่าเนาะคู่เนี่ย performance ก็รอเลดิ้งวุ่นจริงแต่มาปับจีปับจีเปลี่ยนมาสรุปตัวเองจนเราญ่งไปโหลยาไหนเนี่ย ဖုန်းတစ်လုံးတိုးလာပြီလို့မြင်တယ်အဲ့လိုပဲဒီကောင်းနှကောင်းရဲ့ performance ကိုလည်းစိတ်ချထားလို့ရတဲ့အနေထားမှာရှိတယ်အဲ့တော့ကင်မရာဒီဖုန်းနှလုံးမှာအဓိကကွာသွားတဲ့အချက်ပေါ့နော်တလုံးက၃ခုပါမယ်နန်းစတုံးလုံးနဲ့တလုံးက၄လုံးပါမယ်โอเคမိန်းစင်စာတော့အတူတူပဲ48 ဖိုင်ဂျီဗာရှင်မှာကြတော့2 Mbps တက်ဆန်းစာဖြစ်သွားမယ်ဆိုတော့အဲ့အတွက်ကျွန်တော်တို့ကမိန်းစင်စာနဲ့ရိုက်လိုက်တဲ်ပုံတွေကဒီနှလုံးကဘာမှသိကွာထားတော့မရှိဘူးပြောမယ်ဆိုရင်အတူတူပဲလို့အောင်ပြောလို့ရတယ်အဲ့တော့ကျွန်တော်ပေါ့ထရိတ်ကိုထပ်ဆန်းတယ်ပေါ့ထရိတ်ကိုထပ်ဆန်းတဲ့အခါကျတော့ဒီ 1080p ပြီးတော့ 1080p ပြည့်မယ်ဆိုတဲ့သူတွေအတွက်ကျွန်တော်ညွှန်ပေးလို့အောင်ပြောလို့ရတယ်အဲ့တော့ကျွန်တော်ပေါ့ထရိတ်ကိုထပ်ဆန်းတယ်ပေါ့ထရိတ်ကိုထပ်ဆန်းတဲ့အခါကျတော့ဒီ 1080p ပြည့်တယ်အများကြီးဖြစ်တာလားတော့မဟုတ်ဘူးတစ်ခါတလေမှဖြစ်တာပေါ့နော်အဲ့အပြင်ရိုက်လိုက်တဲ့ဒီပုံနှစ်ပုံကိုရှင်းကြည့်မယ်ဆိုရင်လေပထမပုံမှာကျွန်တော်ဒီလူပုံပေါ့နော်ဒီ object ကိုသူ နေနာကိုဖိတ်ကိုဘလာလုပ်လိုက်တဲ့ဟာကြတော့တိတ်နဲ့သဘောမကျဘူးဆိုတော့ပေါ့ထရိတ်မှာလည်းဒီတယ်လီဆန်ဆာကိုသုံးထားတဲ့ဆိုပေမဲ့လည်းဆော့ဝဲအော်ပတီမိုက်ဇေးရှင်းလိုအားကြောင့်လာတော့မသိဘူးဒီ2 Mbps depth sensor နဲ့အရင်ကွာခြားသွားတယ်လို့မခံစားဘူးနောက်ထပ် ကျွန်တော်ဟိုနေ့ထိကြိုက်လို့ရတယ်30H digital zone ထိကြိုက်လို့ရတယ်နောက်3H optic ကထိကြရတယ်ဆိုတော့ဆန်းကြီးရဲ့အနေထားမှာတော့ဒီ3H optic ကထိကိုကာလာပညာမှန်သေးတယ်3H optic ကထဲကြော်ကတော့နည်းနည်းလေးအကြောင်းဖြောတော့ဖြစ်သွားတော့3D ထားမိတယ်ဘာဖြစ်ဖြစ်ဒီဖုန်းနှလုံးရဲ့ကင်မရာဘက်မှာတစ်ခုခုကိုရွေးပါဆိုရင်တော့မှာပဲကျွန်တော်ပါစနလီအမြင်ပေါ့နော်ရိုးတန်းစပိုက်ကြီးကိုပို့ပြီးတော့သဘောကျတယ်လို့အောင်ပြော
ဘက်တရီပိုင်းမှာမီလီအမ်ပီယာအဝါသုံးပြီးထားတာအတူတူပဲเนาะနော်ပမာဏအတူတူပဲဒါပေမဲ့ဒီနှလုံးမှာကွာခြားသွားတဲ့အချက်က quick charge ကို support လုပ်ထားတဲ့ watch ချင်းမတူဘူး 10H5G Pro မှာ 30W ထိကို support လုပ်ပေးထားတယ်ရိုးရိုးဒီ 10H5G မှာကျတော့ 22.5W ထိကိုပဲ support လုပ်ပေးထားတယ်အဲ့တော့ဒီဖုန်းနှလုံးကလည်းကျွန်တော်ဒီနေ့မှရတာဆိုတော့တေချာကြီးရောမဆန်းကြည့်ရသေးဘူးအားလည်းမသွင်းရသေးဘူးတကယ်တကယ်တမ်း review ကြရင်တော့ဒီဟာနှလုံးရဲ့ကွာခြားချက်ကဘယ်လောက်လောက်ထိကြာမလဲဆိုတာလေးကိုကျွန်တော်ချက်တေချာလေးဆန်းပေးသွားမယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီနေ့မှပဲညီကုန်းချုပ်မယ်ပြောရရင်ဒီဖုန်းနှလုံးကဘယ်ဖုန်းကဘသူ့အတွက်ဆိုတာအဖြေအရှင်းနေရပဲလို့အောင်ပြောလို့ရတယ်ကျွန်တော်အမြင်ကတော့ဒီ PUBG မှာ PUBG game မှာ game ကိုပဲအသေးအကျေဆော့မယ်ဆိုတဲ့သူတွေအတွက်ကတော့ဒီ 10H5G က more than enough ပေါ့နော်လုံလောက်တာထက်တောင်ပိုနေပြီလို့ပြောလို့ရတယ်အဲ့လိုမဟုတ်ဘူးကျွန်တော်က game လဲဆော့ခြင်းသေးတယ်ဒီ camera လေးကလည်း multi lens သုံးခြင်းတာလိုခြင်းသေးတယ် quick charge လေးကလည်းမြန်အောင်ပဲနောက်ပြီးကိုင်းရတဲ့ hand feeling လေးပိုကောင်းတာမျိုးပေါ့နော်အပြင်ကတယောက်ယောက်ကြည့်လိုက်ရင်ဒါနည်းနည်းလေး premium ဆန်တဲ့ look ရနေတာမျိုးလေးလိုခြင်းနေဆိုရင်တော့ 10H5G Pro ကပိုပြီးအဆင်ပြေလိမ့်မယ်ကျွန်တော် personally ဆိုရင်တော့ကျွန်တော်ကတော့ 10H5G ကိုပဲပိုပြီး recommend ပေးပြီးလိမ့်မယ်ကျွန်တော်တော်တော်ကတော့ဒီကောင်ရဲ့ Pro ဆိုတာကအပိုပါပဲလို့ပြောရင်မိတ်ဆွေတို့အတွက်ဆိုရင်ရောဘယ်ဖုန်းလေးကိုပိုရွေးဖြစ်မလဲဆိုတာကိုကိုမမဆွေးနွေးပေးဖို့ဖိတ်ခေါ်ရင်းနဲ့ပဲအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။